ဒီကနေ့1363ခုနှစ်တရားလာဇာ13ရက်3ရက်6လ2000ခုဒီကနေ့ကနေ့နေ့၌ဒီကနေ့ယောဂီတရားရှင်များနဲ့တရားနာပရိသတ်အပေါင်းတို့ပါများဟောနာကြည့်ညွှန်ပြရသည့်တရားတော်မှာအန္တရာယ်ညီများမှမဲ့ဖို့ရဆိုသည့်တရားဒေသနာအမတ်တရားတွေကိုမချားမပြတ်ဖို့အတွက်အမှန်တရားကြီးဆက်ဖို့အတွက်မြတ်စွာဘုရားဟောကြားထားတဲ့သမေစဉ်ညအမှန်တရားကြီးကိုလိုက်နာပြီးတော့ကျင့်သုံးရှုမှတ်ပွားများအထောက်ကြရပါတယ်သမေစဉ်အမှန်တရားကြီးကဘုရားကိုယ်တော်မြတ်ဟောကြားတဲ့ဟောကြားခဲ့တာဒီကိုထပ်ကြရဆရာများကဤနေရာ၌သမေစဉ်တရား၄ပါသမေစဉ်တို့ခေါ်ရတဲ့အဋ္ဌဉာဏ်၄မျိုးသက္ကရာဆရာကြီးများဖွင့်ပြထားကြတတကတံပစင်ရေတတယတံပစင်ရေကောသရတံပစင်ရေအတ္တမောဟတံပစင်ရေတံပစင်၄ပါးတံပစင်ဘယ်နှပါးလဲ၄ပါးပါဘုရားတံပစင်၄ပါးရှိရာတွင်ဒီလောက်ဆရာကိစ္စတစ်စုံတစ်ခုကိုပြုလို့လို့ရှိရင်ရုတ်တရက်မပြုလို့သေးပဲမပြုသေးပဲအကျိုးရှိမည်မရှိမည်ကိုရှေးဥစွာစဉ်းစားဆင်ခြင်ရတယ်အကျိုးရှိမည်မရှိမည်ကိုရှေးဥစွာစဉ်းစားဆင်ခြင်ပြီးမှအကျိုးရှိမှပြုလို့ရတယ်အကျိုးမရှိရင်မပြုလို့ရဘူးအဲ့ဒီအကျိုးရှိတာကိုပြုလို့နိုင်ခြင်းသည်အကျိုးရှိတာတွေကိုဆင်ခြင်ရပြုလို့နိုင်ခြင်းသည်တတကတမစင်မိပါတယ်အကျိုးရှိမရှိကိုကြွတင်ပြီးတော့ဆင်ញင်ရသလားမဆင်ញင်ရပါဘူးလားဆင်ញင်ရပါတယ်ဗျာအပြည့်လောက်ခင်တဲ့ကဘင်းလင်းအကျိုးရှိမရှိကိုဆင်ញင်ရတယ်ပြန်ဆိုကြည့်ရအောင်မပြည့်လောက်ခင်လောက်ခင်ကျိုးရှိခြင်းကျိုးရှိခြင်းခေါ်လင်းတတကတံပစင်တတကတံပစင်မပြည့်လောက်ခင်ကျော်ရှိခြင်းခေါ်လင်းတတကတံပစင်တတကတံမပြုလောက်ခင်ကျော်ရှိခြင်းခေါ်လင်းတတကတံပစင်မပြုလောက်ခင်ကျော်ရှိခြင်းခေါ်လင်းတတကတံပစင်မပြုလောက်ခင်လည်းကအကျိုးရှိနိုင်သလားအကျိုးမရှိနိုင်သလားလို့ဆင်ခြင်ပြီးတော့အကျိုးရှိတာတွေကိုကြတော့ပြုလို့ရအကျိုးမရှိတာတွေကြတော့ပြုလို့ရသလားမပြုလို့ရပါဘူးလားပြုလို့ရပါဘူးအကျိုးမရှိတာတွေကြတော့မပြုလို့ရတပ္ပယသံပစင်ဆိုတာကအကျိုးရှိစီအမှုပင်ဖြစ်တော်လည်းပဲပြုလို့ရင်သိမသိကိုဆင်ခြင်ရမယ်ပြုလို့ရံတင့်လျော်မှသာလင်ပြုလို့ရတယ်ပြုလို့ရံမတင့်လျော်လို့ရှိရင်မပြုလို့ရဘူးဥပမာအားဖြင့်တရားဟူသွားခြင်းသည်အကျိုးရှိတယ်တရားဟူသွားတာကောင်းတဲ့အလုပ်ပဲတရားဟူသွားတာကောင်းတဲ့အလုပ်လားမကောင်းတဲ့အလုပ်လားကောင်းတဲ့အလုပ်ပါဗျာတရားဟူသွားတာကောင်းတဲ့အလုပ်ပဲအကျိုးရှိပင်ရှိ냐တော့လည်းပဲပရိသတ်တိအလွန်များပြားတဲ့ဘုရားပွဲတော်အချိန်ကာလသွားလို့ရှိရင်ယောဂီတွေအနေဖြင့်တင့်တယ်ရောသလားမတင့်တယ်ရောပါဘူးလားတင့်တယ်ရောတော့မှာပါဘုရားပွဲကြတော့ဘုရားပွဲရက်ထဲမှာဆိုပရိသတ်တွေအလုံးစီကားများပြားအဲလိုပွဲတော်ရက်ကာလသွားရင်တော့ဖြင့်မတင့်လျော်ဘူးတဲ့အဲဒီအကျိုးပင်ရှိတော်ညာလည်းပဲမတင့်လျော်ရတယ်ကြတော့မပြုတ်လို့ရဘူးသူတေကောင်နဲ့အတုပရှိချင်းသည်အတုပကမ္မတန်ပွားခြင်းအကျိုးရှိပါတယ်အတုပကမ္မတံပွားတာအကျိုးရှိသလားမရှိပါဘူးလားရှိပါတယ်သူတေကောင်နဲ့အတုပရှိခြင်းဤအကျိုးရှိနိုင်ပါတယ်အကျိုးရှိပင်ရှိ냐တော့မှန်တော်လည်းပဲအမျိုးသမီးအလောင်းကိုင်းနိုင်အမျိုးသားတို့အတုပရှိရင်တင့်လျော်သလားမတင့်လျော်ပါဘူးလားမတင့်လျော်ပါဘူးခင်ဗျအမျိုးသမီးရဲ့အတုပအလောင်းကောင်းနိုင်မှာတော့အမျိုးသားရဲ့အနေဖြင့်အတုပရှိရင်မတင့်လျော်ဘူးဒါလိုပဲကြောင်းပြန်အမျိုးသားတွေရဲ့အတုပအလောင်းကောင်း၌အမျိုးသမီးဖြစ်တဲ့ပုဂ္ဂိုလ်များဟာအတုပကမ္မတန်ရှိလို့တင့်တော်သလားမတင့်တော်ပါဘူးလားတင့်တော်ပါဘူးအကျိုးရှိပင်ရှိ냐တော့လည်းပဲမတင့်လျော်ဘူးတဲ့
သူတွေကောင်းတဲ့အတုပါရှိခြင်းကအကျိုးရှိတဲ့အလုံးမှန်တော်ညာလည်းပဲဝိတ္တဘာကပုဂ္ဂိုလ်ချင်းချင်းဆိုရင်တော့ဒီဝိတ္တဘာအာယုံမှာအတုပါရှိလို့မတည့်ရောမတည့်ဘူးအဲလိုတည့်မတည့်တာတွေကိုဆင်းရင်ပြီးတော့တည့်လျော်တာကိုပြုလုပ်နိုင်ခြင်းသည်တပ္ပါယသံသစဉ်ဘာသာမစဉ်ပါနဲ့လေတပ္ပါယသံသစဉ်တရားဟောခြင်းသည်အလွန်ကောင်းတယ်တရားဟောခြင်းသည်အကျိုးရှိနိုင်ပါတယ်တရားဟောခြင်းသည်အကျိုးရှိနိုင်ပါသလားမရှိနိုင်ပါဘူးလားရှိနိုင်ပါတယ်တရားဟောခြင်းသည်အကျိုးရှိနိုင်တော်ညာလည်းပဲအကျိုးရှိမှုမှန်တော်ညာလည်းပဲလောကီကိစ္စအတွေ့စည်းဝေးတဲ့နေရာဌာနစသည်တို့၌၎င်းအလောကိစ္စတွေအလွန်များနေတဲ့အချိန်ကာလ၌၎င်းဓမ္မမဟုတ်ဝိတ္တဘာကပုဂ္ဂိုလ်တို့အားစိတ်ဝေရအရ၌၎င်းတရားဟောခြင်းသည်မသင့်လျော်ပါဘူးဝိတ္တဘာကပုဂ္ဂိုလ်တို့ဟာစိတ်ကိုယ်ရမှာတရားဟောခြင်းဒီသင်လျော်သလားမသင်လျော်ပါဘူးလားသင်လျော်ပါဗျာအဲ့တော့သင်မသင်ဒီကိုစီစစ်ရတယ်အကျိုးရှိပင်ရှိညာတော်လည်းပဲအကျိုးရှိတာမှန်တော်ညာတော်ပဲသင်မသင်ကိုဆင်ခြင်ရတယ်အဲ့လိုသင်မသင်ကိုဆင်ခြင်၍သင်လျော်တာတွေကိုပြုလုပ်နိုင်မှသာလျှင်တပ္ပါယသံသစဉ်မိတယ်ဘာသံသစဉ်မိမှာတဲ့လေတပ္ပါယသံသစဉ်မိပါတယ်ဆိုကြည့်မယ်သင်မသင်လျင်ကျွဲစင်ခြင်းခေါ်လျင်တပ္ပါယသံသစဉ်တပ္ပါယသံသစဉ်သင်မသင်လျင်ကျွဲစင်ခြင်းခေါ်လျင်တပ္ပါယသံသစဉ်တပ္ပါယသံသစဉ်သင်မသင်လျင်ပါလေသမ္ပကသမ္မေသေမသေးရင်သိချင်းချင်းပါလေသမ္ပယသမ္မေအကျိုးရှိပင်ရှိညာတော်လည်းပဲအကျိုးရှိတဲ့အလုပ်မှန်တော်ညာလည်းပဲသင်လျော်သလားမသင်လျော်သလားဆိုတာကြွတင်ပြီးတော့ဆင်ခြင်ရတယ်အဲ့လိုဆင်ခြင်ပြီးတော့မှသင်လျော်မှသာလျှင်ပြုလုပ်ရတယ်မတင့်လျော်ရင်ပြုလို့ရသလားမပြုလို့ရပါဘူးလားပြုလို့ရပါဘူးတင့်လျော်တာလင်းပြုလို့ရအဲ့တင့်လျော်တာတွေကိုပြုလို့ဖြစ်သွားရင်တော့တန်ပစင်အနေနဲ့တပ္ပါယတန်ပစင်ဖြစ်သွားတယ်တင့်လျော်တာတွေကိုပြုလို့ဖြစ်သွားရင်တန်ပစင်အနေဖြင့်ဘာတန်ပစင်ဖြစ်သွားမှာလဲတပ္ပါယတန်ပစင်ဒီခုပြောခဲ့တဲ့တန်ပစင်နှစ်ပါးတတ္တကတန်ပစင်ရဲ့တပ္ပါယတန်ပစင်ရဲ့ဒီတန်ပစင်နှစ်ပါးဟာလောကီလောကုတ္တရာနှပြကိစ္စတို့နဲ့အလုံးအကျိုးများလာပါလေဒီတတ္တကသံသစဉ်နဲ့တပ္ပယသံသစဉ်နှစ်ပါးမိမိရဲ့တဏ္ဍာမှာပြည့်စုံသွားပြီဆိုရင်လောက၌လည်းပဲထိုထိုပုဂ္ဂိုလ်တွေကကြီးပွားချမ်းသာမှုတွေပြည့်စုံသွားနိုင်ကြပါလေဒီသံသစဉ်နှစ်ပါးကိုပင်လျင်ပါရိအာရိကပညာလို့လည်းပဲခေါ်ရတယ်လို့ထက္ကရာဆရာကြီးများဖွင့်ပြကြတယ်ဒီတော့နံပါတ်3သံပစင်တရားကဘာသံပစင်လဲဆိုတော့ကောသရသံပစင်နံပါတ်3သံပစင်ကဘာသံပစင်တုံးကောသရသံပစင်သမထယောဂီဆိုလို့ရှိရင်သမထကမ္မဋ္ဌာန်းဤအာယုန်၌ဝိပဿနာအမတ္တိပရံတရားကိုရှုမှတ်ပွားများအားထုတ်ကြတဲ့ဝိပဿနာယောဂီဆိုလျင်ဥပါဒနာခန္ဓာ5ပါးဒီဟုသောဝိပဿနာဤအာယုန်၌မပြတ်မလားရှုမှတ်နှလုံးသွင်းနေခြင်းကိုပင်လျင်ကောသရသံပစင်လို့ခေါ်ရတယ်သမထတရားကိုပေါင်းများနေတဲ့ယောဂီသမထယောဂီဆိုရင်တော့ဖြင့်သမထကမ္မထံတရားအာယုံမှာနှလုံးသွင်းနေရမယ်ပေါ့သမထရိပဒံဥပဒနာတရားကိုရှုမှတ်နေတဲ့ဥပဒနာယောဂီဆိုရင်တော့ဥပါရဏခန္ဓာ၅ပါးဒီဟုသောဥပဒနာ၏အာယုံတွေအပေါ်မှာပေါ်တိုင်းပေါ်တိုင်းမပြတ်မလတ်ရှုနေရသလားမရှုနေရပါဘူးလားဥပဒနာ၏အာယုံဖြစ်တဲ့အရှုခံတရားတွေအပေါ်မှာမပြတ်မလတ်ရှုမှတ်နှလုံးသွင်းနေတာကိုပင်လျင်ကောသရသံသစဉ်လို့ခေါ်ရဝိပဿနာယောဂီစကားနဲ့ပြောရင်တော့ဖြင့်အာယုံပေါ်ကိုက်ပေါ်ကိုက်မှာရှုသိနေတာဟာကောသရသံသစဉ်အာယုံပေါ်ကိုက်ပေါ်ကိုက်မှာရှုသိနေတာဟာဘာသံသစဉ်ပါတော့ကောသရသံသစဉ်ပါဘောနာလေးပေါ်လာတော့ဘောင်းနဲ့ပေါ်မှာရှုသိသွားရတယ်ဘိန်းနာလေးပေါ်လာတော့ဘိန်းနဲ့ပေါ်မှာရှုသိသွားရတယ်နာရလေးပေါ်လာလို့ရှင်နာတဲ့ပုံမှာရှိသည့်တွမ်းရတယ်ညာနာလေးပေါ်လာလို့ရှင်ညောင်းတဲ့ပုံမှာရှိသည့်တွမ်းရတယ်ပူရံလေးပေါ်လာလို့ရှင်ပူတဲ့ပုံမှာရှိသည့်တွမ်းရတယ်အိဒံလေးပေါ်လာလို့ရှင်အိတဲ့ပုံမှာရှိသည့်တွမ်းရတယ်ခိုက်တံလေးပေါ်လာလို့ရှင်ခိုက်တဲ့ပုံမှာရှိသည့်တွမ်းနေရတယ်ခဲတံလေးပေါ်လာလို့ရှင်ခဲတဲ့ပုံမှာရှိသည့်တွမ်းနေရတယ်
တွန်းနာလေးပေါ်လာလို့ရှိရင်တွန်းနေပေါ်မှာရှိသည့်သွားနေရတယ်အရှိကံအောင်လေးတွေပေါ်တိုင်းပေါ်တိုင်းတို့အရှိကံအောင်ပေါ်မှာရှုမှတ်နေတဲ့မသိစိတ်လေးကရှိသည့်ရှိသည့်နေတာဟာခောသရသမစင်ပါပဲရှိသို့သွားတဲ့ကာမဖြစ်စီနောက်သို့ဆုတ်တဲ့ကာမဖြစ်စီရှိသို့သွားတဲ့အခါနောက်သို့ဆုတ်တဲ့အခါတို့၌လည်းပဲကြွတိုင်းတန်တိုင်းရှိချာတိုင်းသွားတယ်တန်တယ်စသည်အားဖြင့်ပေါ်တိုင်းပေါ်တိုင်းတတိချံပြီးတော့မှတ်သွားရသလားမမှတ်သွားရဘူးလားမှတ်သွားရပါတယ်မပြတ်မလတ်ရှုမှတ်သွားရတယ်အဲ့လိုမပြတ်မလတ်ရှုမှတ်နေခြင်းဒီကောသရနေတယ်မပြတ်မလတ်ရှုမှတ်နေခြင်းဒီဘာနေပါလဲကောသရနေပါရဲ့အဲ့ဒီပုံမှာမပြတ်မလတ်ရှုသိနေတာဟာကောသရတန်ပစင်ပါပဲအောင်လေးပေါ်တာလို့ရှိရင်ဘယ်အာယုံမဲ့ပေါ်ပေါ်ပေါ်တိုင်းပေါ်တိုင်းယောဂီတို့စင်ဟာသိအောင်သိအောင်သိအောင်မှတ်နေရသလားမမှတ်နေရဘူးလားသတိမဲ့အာယုံပေါ်လျင်ရှုတိမြင်ခါလျင်ကောသရတံပစင်အာယုံပေါ်လျင်ရှုတိမြင်ခါလျင်ကောသရတံပစင်အာယုံမြင်ชุติเจตอเจตัตตะตะเมอายะมิเมชุติเจปะเมตัตตะตะเมตังลิติปอไรปอไรชุติชุติณีจินติปะตันติสินมาเรเลกอสะริภิกขะเวสระทาตะเกปิฏฐิเกวิตะเยကာသရေဘိကဝေသရတံတကေပိတိကေဝိတယေနလစ္စတိမာရောဩဒါရံနလစ္စတိမာရောအာရမဏံတေကဝေပရိဒ္ဓလေးပါးဟောจิตာจิตမြေများတို့တကေပိတိကေဝိတယေအဖဗျာဤအပိုင်သာအမွေနိကိုပိုင်နေပေဖြစ်ပေနာတောကာသရေကာသရေစကြတဲ့၌ကာသရေသကြတဲ့၌သရထจิตံကြပါကုန်လေတော့လောဒေကဝေပရိဒ္ဓလေးပါးဟောจิตာจิตမြေများတို့တကေပိဋိကေဝိတယေအဘဗျာဤအပိုင်သာမွေနိကိုပိုင်နေပေဖြစ်တော့ကာသရေသကြတဲ့၌သရထသရဏဏจิตစာ၏နေတိုင်းကြကုန်သောဟောဓမ္မကံသင်ဖြစ်တာတို့ဟာမာရောကိလေသာမန္တိဟုသောလူသတ္တမသည်မာရောကိလေသာမန္တိဟုသောလူသတ္တမသည်ဩဒါရံဝေယောနိသယံခွင့်ရေတွေကိုနတိသတိလောဟမယပဲရှိပါလတံမာရောကိလေသာမန္တိဟုသောလူသတ္တမသည်အာရမဏံဝေယောနိသယံအာယုံကြောင့်တွေကိုနတိသတိလောဟခွင့်ရေမယရှိပါနလေနလေသတိလောဝအကွင်ရေမရရှိပါလတံဣတိဟိတောဣတံဝသနာဣစကားကိုဘဂဝါဘုန်းတော်ကြောင့်သခင်တပညုဘုရားရှင်ကိုတော်အမြတ်ကြီးသည်တတိပဒါနသုတ်တံပါဠိယံတတိပဒါနသုတ်တံယောပါဠိတော်၌ဩသံကရုဏာရှိတာပညာဖြင့်ကောသမတိဩကြတော်မူခဲ့ပါပေတတိဣရိယာဒေသနာတော့ဘုရားကိုယ်တော်မြတ်ကတတိပဒါနသုတ်ပါဠိတော်မှာဘုရားကိုယ်တော်မြတ်မိတ်ကြခဲ့အဘဗျာရဲ့အပိုင်စားအမွေအနစ်ကိုပိုင်နေပဲဖြစ်တော့စကြက်ထဲမှာတာလေးကျက်စားပြီးတော့နေထိုင်ကြတဲ့ခြေရာจิตမိတော့အဘဗျာရဲ့အပိုင်စားနေပဲဖြစ်တဲ့အမွေအနစ်ကိုပိုင်နေပဲဖြစ်တဲ့စကြက်ထဲမှာတာလေးကျက်စကြက်ထဲတင်ဖြစ်သားပြီးတော့နေနိုင်ကြတဲ့တင်ဖြစ်တာจิตမိအပေါင်းတို့ဟာကိလေသာမန္တိဟုသောလူတ္တသမသည်ဝါကိလေသာအသင်ပင်တွေဟာဝင်ရောက်ပြီးတော့နှိပ်စက်ဖို့အတွက်အခွင့်အရေးတွေမရနိုင်ပါဘူးတဲ့ကိလေသာမန္တိသောလူတ္တသမသည်ဝင်ရောက်နှိပ်စက်ရန်ဖြစ်တဲ့အာယောကြောင့်တွေကိုလည်းပဲလုံးဝမရရှိနိုင်ပါဘူးလို့ဘုရားကိုယ်တော်အမြတ်ဟောခဲ့သလားမဟောခဲ့ပါလားဟောခဲ့ပါပါဘုရားအဘဗျာရဲ့အပိုင်စားအမှုအနှစ်ကိုပိုင်နေပဲဆိုတာဘယ်လိုနေရလဲဆိုတာကိုလည်းပဲဘုရားကိုယ်တော်မြတ်ကဆက်လက်ပြီးတော့မိတ်ချလိုက်ကောသဘိကဝေဘိက္ခုနောကောသရောတကောပိဋိကောဝိတယောယတိဒံသတ္တရောတတိပဒါနံဘိကဝေပရိဒါလီဘဝจิตာจิตမြေများတို့က
အကံပိဋိကဝိတ္တယအဘာဘိယဤအပိုင်ကအမွေနိကိုယ်ပိုင်နေပဲဖြစ်တော်ကောသရောစေတယဖြစ်တဲ့နေပဲဒီကောသအဘေဘာနိဥမူကဧကဝေပရိဒ္ဓါလေးပါးဟုစေတယသမီးအများတို့အကံပိဋိကဝိတ္တယဘာဘိယဤအပိုင်ကအမွေနိကိုယ်ပိုင်နေပဲဖြစ်တော်ဘေကုနာယံဤကောသရောစေတယဖြစ်တဲ့နေပဲဟူဒီကသောတာပဲနေပဲဗာဏိဥမူကယရိရံသရတာသတိပဒနာသတိပဒံတရားလေးပါတို့ပါပင်တည်းတဲ့အဘဗျာရဲ့အပိုင်သာအမွေနှစ်ကိုယ်ပိုင်နေပဲဖြစ်တဲ့ယဟန်ရဲ့စက်သားရနေပဲဆိုတာဟာဘယ်လိုနေပဲပါလဲတဲ့အဲ့ဒါကိုဘုရားကိုယ်တော်မြတ်ကမိမိကိုယ်တိုင်ပြန်လည်ပြီးတော့ဖြေပြထားတယ်အဘဗျာရဲ့အပိုင်သာအမွေနှစ်ကိုယ်ပိုင်နေပဲဆိုတာတရားမဟုတ်ဘူးတတိပဒံ၄ပါးအဘဗျာရဲ့အပိုင်သာအမွေနှစ်ကိုယ်ပိုင်နေပဲဆိုတာတရားလားတတိပဒံ၄ပါးလား၄ပါးပါတတိပဒံတရား၄ပါးဒီသာလေအဘဗျာဤအပိုင်သာအမွေနှစ်ကိုယ်ပိုင်နေပဲလို့စက်စားရအရိုက်ပဲလို့ဘုရားကိုယ်တော်မြတ်ဤကဲ့သို့အမိန့်ရှိထားဒါကြောင့်တတိပဒံတရား၄ပါးနှစ်တတိပဒံ၄ပါးရဲ့အာယုံ၄ပါးကိုပင်ယောဂီရဲ့စက်စားရအပိုင်နယ်ပဲဖြစ်တဲ့အတွက်ဒါကြောင့်ကောသရံလို့ခေါ်ရတယ်။ဘာလို့ခေါ်ရတယ်လဲ။ကောသရံဆိုတာကျက်စမ်းရာအရာ။ယောဂီပုဂ္ဂိုလ်တွေရဲ့ကျက်စမ်းရာအပိုင်နယ်ပဲဆိုတာဘယ်ဟာလဲမိရင်တတိပဒံ၄ပါးပါပဲ။တရားပါတယ်လေ။ဒီခါ၄ပါးပါဗျာ။ဒါကြောင့်တတိပဒံတရား၄ပါးနဲ့တော့တတိပဒံ၄ပါးရဲ့အာယုံတွေကိုပင်လျင်ယောဂီရဲ့ကျက်စမ်းရာအပိုင်နယ်ပဲဖြစ်တဲ့အတွက်ကြောင့်ကောသရံလို့ခေါ်ရတယ်။သစ္စာပြကစိတ္တတို့အဘဗျာရဲ့အပိုင်သာအမွေနှစ်ဖြစ်တဲ့ကိုယ်ပိုင်နေပဲမှတိုင်းတင်တို့တွေကြက်စားကြအခြားသောစက်တွေမှာသွားပြီးတော့ကြက်စားရင်တင်တို့တွေလူသတ္တမရဲ့နှိပ်စက်ဖို့အခွင့်အရေးတွေရပြီလိမ့်မယ်အဘဗျာရဲ့ကြက်စားရမယ်ဖြစ်တဲ့အပိုင်နေပဲဖြစ်သည့်ကိုယ်ပိုင်နေပဲမှတိုင်းတင်တို့တွေကြက်စားနိုင်ကြမယ်ဆိုရင်ကိရေတာမန်လို့ခေါ်ရတဲ့လူသတ္တမတွေကတင်တို့ကိုနှိပ်စက်ဖို့အခွင့်အရေးတွေမရနိုင်ပါဘူးလို့ဘုရားကိုယ်တော်မြတ်ဟောခဲ့သလားမဟောခဲ့ပါဘူးလားဟုတ်ပါတယ်ဆိုကြည့်မယ်ကျေသာဖို့ရာကျေသာဖို့ရာစัจ ्ञ မလေးပြာတတိပဒံပါကျေသာဖို့ရာစัจ ्ञ မလေးပြာတတိပဒံပါเจตสาโหยะสเจมะเลยะตะวิปะตังนะเจตสาโหยะสเจมะเลยะตะวิปะตังนะพระพุทธเจ้าเยเจตสายาผิดที่เนมีผิดတော့สัจแจอตวินผิดที่ตริปะทานเตยาธีพอมาตาลิวินยอกพี่တော့ชุบมาพี่တော့ปาญญาพี่တော့ณีไถ่နိုင်ကြမယ်ဆိုရင်ကိရေတာမလို့ခေါ်ရတဲ့ဒုတသမားတွေဝင်ရောက်ပြီးတော့နှိမ့်ဆက်ဖို့အခွင့်အရေးတွေမရနိုင်ပါဘူးတဲ့။အဲဒါကြောင့်ယောဂီတရဇင်ယမိမိရဲ့အပိုင်နယ်ပဲဖြစ်တဲ့ကောသရလို့ခေါ်ရတဲ့ကျက်စားရာဖြစ်သည်တတိပဒံတရားတွေအပေါ်မှာသာလျှင်တတိပဒံရဲ့စကြက်အတွင်းမှာသာလျှင်ကျက်စားပြီးတော့နေရတလားမကျက်စားရပါဘူးလား။ကျက်စားတယ်ဆိုတာအမတ်တတိပဒံတရားရှုနေတာကျက်စားတယ်ဆိုတာတခြားလားအမတ်တတိပဒံတရားရှုနေတာလား။အမတရိပရံတရားရှိနေလောဘဒေါသခေါ်တဲ့ဒုသတ္တမကိလေသာတွေဝင်လို့ရတယ်ဒါမရနိုင်ပါဘူးလားအဲကြောင့်မာရလို့ခေါ်တဲ့ကိလေသာမှဒုသတ္တမတွေဝင်ရောက်ပြီးနှိမ့်ဆက်ဖို့အခွင့်အရေးတွေမရဘူးတဲ့ဘယ်တန်းမှနေလို့မရတဲ့တတိပဒစကြက်ထဲမှနေလို့ဘယ်စကြက်ထဲမှနေလို့ပါလဲတတိပဒစကြက်ထဲမှနေလို့ရှင်လောဘဒေါသကိလေသာယန္တိဝင်မရောက်နိုင်တဲ့အတွက်ကြောင့်ဘေးကင်းပြီးတော့ချမ်းသာမှုတွေရနိုင်မလားမရနိုင်ပါဘူးလားသေကြည့်မယ်စကြတွင်မှာဝေရောက်ကရှုပါဘေကင်းကြမည်သာစကြတွင်မှာဝေရောက်ကရှုပါဘေကင်းကြမည်သာသာဘေးကင်းကြမည်သာ
ါကြောင့်ဤနေရာမှာသောသရသံဃာစင်အရာတွင်အထကရာဆရာကြီးများကကတ္တပစ္စံဂတိကအကျင့်ရှင်းကြတဲ့ပုဂ္ဂိုလ်၄မျိုးဖွင့်ပြထားကြတယ်။ကတ္တပစ္စံဂတိကအကျင့်ရှင်းကြတဲ့ပုဂ္ဂိုလ်၄မျိုးကဘာတွေလဲဆိုရင်နံပါတ်၁အတော်မှာသာလင်ကမ္မဋ္ဌာန်းဆောင်၏အပြံမှာကမ္မဋ္ဌာန်းမဆောင်တဲ့ယဟန်။နံပါတ်၂အပြံမှာသာလင်ကမ္မဋ္ဌာန်းဆောင်၏အတော်မှာကမ္မဋ္ဌာန်းမဆောင်တဲ့ယဟန်။နံပါတ်၃အတော်အပြံနှစ်ပါးသလုံးမှာကမ္မဋ္ဌာန်းလုံးဝမဆောင်တဲ့ယဟန်။နံပါတ်၄အတော်အပြံနှစ်ပါးလုံးမှာပင်လေကမ္မဋ္ဌာန်းဆောင်တဲ့ယဟန်ယဟန်ဘယ်နှမျိုးပါလဲ။ယဟန်၄မျိုးယောဂီ၄မျိုးရှိတယ်။နံပါတ်၁ယဟန်ဒီအတော်မှာသာဆောင်၍အပြံမဆောင်တဲ့ယဟန်ကဘယ်လိုယဟန်မျိုးလဲဆိုတော့ဇင်ညာတော်ချင်းထိုင်ချင်းတို့ဖြင့်တစ်နေ့လုံးကြိုးစားပြီးတော့ကမ္မဋ္ဌာန်းတရားတွေအားထုတ်တယ်။စိတ်ဓာဝိတ္တိမတ်တိစိတ်ကြီးပဲစင်ကြယ်လောက်တဲ့အထိနိဗ္ဗာန်တရားကြီးကျင်းစင်လောက်တဲ့အထိအာထုတ်ဖြစ်တယ်။ညာဥညာ၌လည်းပဲကြိုးစားပြီးတော့အာထုတ်တယ်။သံဃာညာချင်းရောက်လာတဲ့အခါကျတော့အိစ္ဆေနာယူရမယ်ဖြစ်တဲ့အတွက်ကြောင့်အိစ္ဆေနာယူပါတယ်။နာနေမုတ်တော်ရင်ရောက်လာတဲ့အခါကျတော့တာပြီးတခါလာစင်ညာသွားတဲ့ခြံကြီးသတိတို့ဖြင့်အာထုတ်ပြီးတော့နေတယ်။ပြေလို့ဆရာကိစ္စရှိတဲ့စေတိရင်္ကဏဝတ်သတိတို့ကိုပြုလို့ပြီးတော့ကမ္မထံအမတ်တရားမလွတ်ပဲနဲ့ဆုံးကသွားတယ်တဲ့ကမ္မထံအမတ်တရားမလွတ်ပဲနဲ့ပဲကြွသွားပါလေဆုံးကကြွခြင်းရတော့လည်းပဲကမ္မထံအမတ်မလွတ်ပဲနဲ့ဆုံးကကြွဖြစ်သွားဆုံးကပြန်လာတဲ့အခါကျတော့လမ်းကူလမှာကိုရင်ငယ်တာမရင်ငယ်ရန်ငယ်တို့နဲ့စကားပြောပြီးတော့ကမ္မထံနေလွတ်ပြီးတော့ပြန်လာတယ်ကမ္မထံမပါပဲနဲ့ပြန်လာသလားမလာဘူးလားအဲအဲ့တော့အတော်မှတော့ကမ္မထအမတ်ပါပြီးတော့ဆုံးကပြန်တဲ့အခါကျတော့ကိုရင်ငယ်ရန်ငယ်တို့နဲ့စကားပြောပြီးတော့ပြန်လာတဲ့ယဟန်ဒီအတော်မှသာဆောင်၍အပြန်မဖြစ်တာလေမဆောင်တဲ့ယဟန်နဲ့နမနိယံကတော့ဒီအပြန်မှသာဆောင်မိတဲ့အခါလားအတော်မှကမ္မထလုံးဝမဆောင်တဲ့ယဟန်နမနိဖြစ်တော့ကမ္မထတရားရှိမှတဲ့ပုဂ္ဂိုလ်ဒီကုလားတော်ကပြောတဲ့အတိုင်းနေရညပါတလဆမပြကြိုးစားပြီးတော့ဘာများအထုတ်နေတယ်ပရမယန္တိသူလည်းပဲအချိန်ရှိတိုင်းနေရညကိုအထုတ်နေတော်တော်လည်းပဲဆုံးကံရောက်လာတဲ့အချိန်ဆုံးကံခံဖို့အချိန်ကြီးလာတဲ့အခါကျတော့ဝမ်းလိုက်တဲ့ကအစာကမရှိတဲ့အတွက်ဒါကြောင့်ဝမ်းတွေကဆုံးဆာလာပြီအဲလိုဆုံးဆာလာတဲ့ကံမှာဝမ်းကပူတဲ့အတွက်ဒါကြောင့်တရားရှိမှနှလုံးသွင်းလို့မရနိုင်တော့ပါဝမ်းကပူလာတော့ညင်တက်မှုတွေရနိုင်သလားမရနိုင်ဘူးလားဝါပူလာရေတရားရှိမှနှလုံးသွင်းလို့မနိုင်တော့တဲ့အခါကျတော့တရားအမှန်လွတ်ပြီးတော့ဆုံးခံကြွသွားတယ်ဆုံးခံကြွသွားတဲ့အခါလေးမှာအမှန်ပါသလားမပါတော့ဘူးလားမပါပါဘူးအမှန်မပါပဲဆုံးခံကြွသွားဟောဆုံးတော့တဲ့အခါကျတော့ယာကုဘောဖြစ်စေဆန္ဒဘောဖြစ်စေရတယ်ယာကုဘောဖြစ်စေဆန္ဒဘောဖြစ်တယ်ရတဲ့အခါမှာတစ်မျိုးတစ်မျိုးကိုစားပြီးတဲ့အခါကျမှစ၍ထိုချိန်ကမှစ၍ဝါကလည်းပဲပူလာမှုတည်အင်းကြီးပြီးတော့နေတာတိုင်းတိုင်းရှိသွားတဲ့အတွက်ကိုယ်ချင်းကစပြီးတော့ကမ္မဋ္ဌာန်းတရားတွေပြန်ပြီးတော့နှလုံးသွင်းတယ်။အဲဒါပြန်လာတဲ့အခါကျတော့ကမ္မဋ္ဌာန်းနှလုံးသွင်းပြီးတော့တို့ယန္တိပြန်လာခဲ့တယ်။ဒါကြောင့်မလို့အသွားမှာတော့ကမ္မဋ္ဌာန်းမပါပဲနဲ့အပြန်ကျတော့ကမ္မဋ္ဌာန်းပါလာသလားမပါလာဘူးလား။ဒါကြောင့်အပြန်ကျတော့ကမ္မဋ္ဌာန်းပါအသွားတော့မဆောင်ပဲအပြန်ဆောင်တဲ့ယံအသွားပါဖြစ်တယ်လေ။မဆောင်တဲ့။အသွားကမ္မဋ္ဌာန်းမဆောင်နဲ့အပြန်ကျတော့ဆောင်ဖြစ်သလားမဆောင်ဖြစ်ဘူးလား။အပြံကြတော့ကမ္မထဆောင်ပြစ်တယ်ဒီယံကလည်းတည်းမျိုးနံပါတ်3ယံကြတော့ဖြင့်အသွာရောအပြံရောဘာကမ္မထမှမဆောင်အဲ့တော့တရားအထုံးမှုလုံးဝမရှိတဲ့ယံပေါ့အသွာရောအပြံနှစ်ပါးလုံးမဆောင်တဲ့ယံဆိုတာကတော့ယံတည်လာလို့ချင်းအထုံးရမယ်ကမ္မထနေရှိတယ်တရားတော်ပြီးနေရမယ်ဆိုတာဒီကိုလုံးဝကယူမဆိုင်တော့ဘဲနဲ့အထုံးမှုလုံးဝကင်းနေတဲ့ပုဂ္ဂိုလ်ကိုခေါ်ရပေသည်နံပါတ်၄ယံကတော့ဖြင့်အသွားရောအပြံရောကမ္မဋ္ဌာန်းတရားတွေရှုမှားပြီးတော့နှလုံးသွင်းသွားတဲ့ယံကိုပင်လျင်အသွားရောအပြံရောနှစ်ပါးစလုံးမှာကမ္မဋ္ဌာန်းဆောင်တဲ့ပုဂ္ဂိုလ်လို့ခေါ်ရအသွားအပြံကမ္မဋ္ဌာန်းဆောင်တော့ထိုပုဂ္ဂိုလ်သည်အမှတ်ပဲတော့မှမလုပ်ဘူးအချိန်ရှိသမျှအမှတ်နဲ့အချိန်ရှိသမျှပါတယ်လေပါတဲ့ကမ္မလည်းအမှတ်တတိမလွတ်ပဲနဲ့သွားပြစ်တယ်ယံလာတဲ့ကမ္မလည်းအမှတ်တတိမလွတ်အောင်ရှုမှားပြီးတော့ပြန်လာခဲ့တဲ့ယံဒီအတော်ရောပြန်ရနှစ်ပါးစလုံးမှာပဲလေကမ္မထာမလွတ်ပဲနဲ့နေတဲ့ယဟန်နှစ်ပါးစလုံးမှာကမ္မထာမလွတ်ပဲနဲ့နေတဲ့ယဟန်ဒီဗုဒ္ဓလက်ထက်ကအများကြီးရှိပါတယ်ကာလဝဏိမန္တကြောင့်မှသတင်းသုံးတဲ့အရှင်မဟာနာဂမတိတို့ဆိုလို့ရှိရင်ကတ္တသစ္စာဂတိကဝတ်ကိုအမြဲတမ်းဖြစ်ကျင့်ပြီးတော့နေတယ်
ရှင်ဥသာမြတ်စွာဘုရားရဲ့ဒုက္ခရသရိယာအကျင့်ကိုပူဇော်လိုတဲ့အတွက်တားကြောင့်ခုနှစ်နှစ်ပတ်လုံးရခြင်းဈဉံသွားခြင်းကိုတားလေးဆောက်တည်ပြီးတော့ကျင့်သုံးခဲ့တာလားမကျင့်သုံးခဲ့ပါဘူးလားမာနာကမတရားမြတ်စွာဘုရားရဲ့ဒုက္ခရသရိယာအကျင့်ကိုပူဇော်လိုရကခုနှစ်နှစ်လုံးလုံးဈဉံသွားခြင်းရခြင်းဆိုတဲ့အမှုကိုတားလေးပြုပြီးတော့ကျင့်သုံးခဲ့တယ်အဲ့ဒီမတရားထူးခြားချက်ရှိတယ်သောမာရကမတိတိသုံးခံရွာတဲ့သူဝင်တဲ့အခါမှာဆိုလို့ရှိရင်ရေကုံငုံရေဝင်တယ်တဲ့ဘာကုံငုံရေဝင်ပါလေရေကုံငုံပြီးတော့ဝင်သွားတယ်အဲဒီတော့ရေကုံငုံငုံသွားပြီးတော့ငုံပြီးတော့ဝင်ရလဲဆိုတော့အကြောင်းကားတော့ဖြင့်သောနောင်းရန်ရှစ်ခိုးရန်လာကြတဲ့တက္ကရာမအပေါင်းတို့ဟာချမ်းသာကြပါစေအသက်ကြီးကြပါစေရဲ့လို့သုပေးမိနေယုံများနေသမာဓိတည်ကျဲသွားတယ်အဲ့လိုသူပဲမိနေုံများဖြင့်တမာတိတိမကျဲစွာစေလိုတဲ့အတွက်တာကြောင့်ရင်ငုံပြီးတော့ဆုံးခံကြွတာ။ဘာငုံပြီးတော့ဆုံးခံကြွတာလဲ။ဒီတော့ရင်ငုံပြီးဆုံးခံကြွတာဒကာမတွေကသွန်တော်မယ်၊ရှိခိုးမယ်၊ကြောင်းကိစ္စရှိမေးမယ်မပြောတော့ဘူးလားဒီလိုတော့မဟုတ်ဘူး။အဲ့လိုရေကောငုံပြီးတော့ဆုံးခံကြွတော့ညာလည်းပဲလူဒကာမတွေကမင်းများပြောက်ထားလို့ရှိရင်တော့ရေကောမြိုချပြီးတော့ပြန်ဖြေပါတယ်။ရေကောမြိုချပြီးဘယ်လိုလုပ်ပါလဲလဲ။ကာမရိကမင်းတော့ရေကောငုံရေကောညိုချလိုက်ပြီးတော့အကျိုးအကြောင်းတွေကိုပြန်ရှင်းပြကာမရိအမင်းများနေလုံးဝမရှိဘူးဆိုလို့ရှိရင်တော့ငုံထားတဲ့ရေကိုရွာတကားသူရောက်တဲ့အခါကျတော့အဲ့ဒီထွေးပြီးတော့ပြန်ကြွလာတယ်ရွာတကားသူရောက်မှရေကိုပြန်ထွေးပြီးတော့ပြန်ကြွသလားမကြွပါဘူးလားအဲ့ဒီတော့16နှစ်လုံးလုံးကတ္တပစ္စံကတိကဝတ်ကိုဖြစ်ခြင်းပြီးတော့နေထိုင်တဲ့ကမ္မထံတရားတွေအမတ်တရားတွေမလွတ်အောင်ရှုမှတ်နိုင်ခဲ့တဲ့အတွက်ဒါကြောင့်16နှစ်မြောက်ရောက်တဲ့အခါမှာဘင်းလေးရဟန္တာအတိလည်းပဲဖြစ်ခဲ့ရတာမဖြစ်ခဲ့ရပါဘူးလားသောတူပါပင်ကလံမစိတ်ကမ်းကြောင်းမှာဝါကတ်ကြတဲ့ရဟန္တာ900တို့လည်းထိုနည်းအတူရှင်မာကအရှင်မာနာကမတည်နည်းတူဘင်းလေးရှင်းတောင်းကြတယ်အဲ့ဒီကလံမစိတ်ကမ်းကြောင်းမှာဝါစုဝါကတ်တဲ့ရဟန္တာ900တို့လည်းပဲဝါရင်း3လကာလသူတို့တရားထုတ်တယ်။ဘာသောနမဲ့ရောက်တဲ့ဝါသူလာပြီးနေညမှာပြင်းနေတို့တည်းစကားမပြောဘဲနဲ့အမတ်တတိဖြင့်ကြိုးစားပြီးတော့အာထုတ်မယ်လို့သူတို့ကတိကဝတ်ဒီထားပြီးတော့အာထုတ်ဖြစ်တယ်။သူတို့လည်းပဲဒီလိုပဲရွာတဲ့သွားလို့ရှိလို့ချင်းရွာတဲ့ဆုံးခံကြရင်ရင်ကုန်ပြီးတော့ကြွတယ်။ဒကာမတွေကအကြောင်းရှိလို့မေးရင်တော့ရေကိုမြုပ်ချပြီးတော့ပြန်ပြေးတယ်။ဘာမှဒကာမတွေမမေးမမြန်းလို့ရှိရင်တော့ငုံနာတဲ့ရေဒီကိုရွာတကားရောက်တဲ့အခါမှာထွေးပြီးတော့ပြင်းနေမိမိနေရာကြောင်းတိုက်သူပြန်လာကြသလားမလာကြဘူးလားအဲ့လိုရည်ရည်တွေးတွေးရတော့ရွာတိတ်ဥမှရွာတကားဥမှရေခွက်လေးတွေတွေးရရေခွက်လေးတွေတွေးရတော့ရေရဲ့အခွက်လေးတွေကြီးပြီးတော့ဒီကနေ့တော့ပြင်ငါတို့ရဲ့ရွာတဲ့သူရန်တော့ဘယ်နှပါးဆုံးခံကြွတယ်ရေခွက်က၅ခွက်ရှိလို့ချင်းရန်တော့၅ပါးဆုံးခံကြွသွားတယ်ရေခွက်က၁၀ခွက်တွေးရလို့ရှင်ရည်ရည်တွေတွေးကြတာတဲ့ငုံနာပြီးတော့တွေးကြရတဲ့အခွက်လေးတွေကခြိုက်ဝန်းနေတယ်အဲ့ဒီခြိုက်ဝန်းနေတာလေးကြီးပြီးတော့၁၀ပါးကြွလို့ရှင်၁၀ခုတွေးရလို့ချင်းဟောဒီနေ့တော့၁၀ပါးကြွတယ်လို့တရားမရီသိရကြလားမသိရပါဘူးလားအဲ့ဒီလိုရင်ငုံကြီးတော့ကိုပင်လေစကားမပြောဖြစ်အောင်ကျင့်သုံးခဲ့ကြတယ်အဲ့လိုကျင့်သုံးခဲ့တဲ့အတွက်ဝါရင်း3လကုံဆုံးတဲ့အချိန်ကမှပင်လေဝါရင်း3လအစ်မပင်လေခုလပြောခဲ့တဲ့ရန်တော်50လုံးလေးပဲရန်တာဖြစ်ခဲ့ရတယ်တဲ့ဘာဖြစ်ခဲ့ရပါလဲဒါကြောင့်အမတ်တိကိုမပြတ်ရှိအောင်ကြိုးစားပြီးတော့ရှုမှတ်သွားလို့ရှိရင်ပြင်အာယုန်လေးပေါ်တိုင်းပေါ်တိုင်းမှဖြစ်သွားလို့ရှိရင်ပေါ်တိုင်းပေါ်တိုင်းရှုသိရှုသိသွားတဲ့အတွက်ကြောင့်ကောသရသံပစင်လည်းပဲဖြစ်သွားသလားမဖြစ်သွားပါဘူးလားသတ်ဆိုကြည့်မယ်အာယုံပေါ်လျင်ရှုသိမြင်ခေါ်လျင်ကောသရသံပစင်ဒီကရဏိယကုက္ကနာအိန္ဒြေကြီးမြတ်မှမကိုရသတိတရားဒေသနာတော်ဟောနာကျင့်ရောက်ခဲ့ရတဲ့ဖြင့်တို့တရားဒေသနာတော်အတိုင်းလိုင်းနာကျင့်သုံးပွားများတော်နိုင်ကြပြီတကားလားမိတို့တတွေအလိုရှင်တောင်းတနိတရားမြတ်နောပန်စေဟတော်မတရားဘုဒ္ဓရာနိဗ္ဗာန်တရားတော်မြတ်ကိုလဲကုသောရှိဖြင့်လင်ညာသာသာရောက်၍နိဗ္ဗာန်တရားကိုသိကိုငါမြတ်မပြုနိုင်ကြပါစေကုန်တည်းသာဓုသာဓုပါဗျာ
1363ခုနှစ်နေုံလဇန်14ရက်လေးရက်6လ2001ခုတနင်္လာနေ့၌ယောဂီတော်ရှင်များနှင့်တရားနာပရိသတ်အပေါင်းတော်ကောင်းများဒီကနေ့ဟောနာခြင်းယူခွင့်ရသည့်တရားတော်မှာလွန်ခဲ့ပြီးသောနေ့ရက်တွေတုန်းကဟောနာခြင်းယူခဲ့ရင်းဖြစ်သောဣန္ဒြေညီမြမမေဖို့ရဆိုသည့်တရားဒေသနာဝိပဿနာသတိပဋ္ဌာန်တရားများကိုရှုမှတ်ပွားများအထုတ်နေကြတဲ့ဝိပဿနာယောဂီဖြစ်ကြသည့်ပုဂ္ဂိုလ်တို့သည်အမှတ်တရားတွေကိုအမြတ်ထား၍မပြတ်ရှုပါနိုင်ရန်အတွက်မြတ်စွာဘုရားဟောကြားထားတဲ့ဓမ္မစင်တရားတို့ကိုလိုက်နာကျင့်သုံးပြီးတော့အထုတ်ကြရပါသည်ဓမ္မစင်၄ပါးအသိဉာဏ်၄ပါးရှိရာတွင်ကောသရသံဃာစင်ဆိုတာကတော့အာယုံပေါ်ခိုက်ပေါ်ခိုက်မှာရှုတိရှုတိနေတာဟာကောသရသံဃာစင်ပါပဲအာယုံတွေကဘယ်နေရာတွေမှာပေါ်နေတယ်လဲမြင်တိုင်းကြားတိုင်းနားတိုင်းစားတော့တိုင်းထိတွေ့တိုင်းကြံသိတိုင်းဒါရလျှောက်ပါမှာပေါ်နေတယ်အရှိကအာယုံတွေဒါရလျှောက်ပါမှာပေါ်နေတတ်သလားမပေါ်နေတတ်လားပေါ်နေတတ်ပါတယ်အဲ့ဒီလိုအာယုံလျှောက်ပါဒါရလျှောက်ပါမှာပေါ်တိုင်းပေါ်တိုင်းမှာရှုမှတ်ပြီးတော့ဆင်ကျင်နေတာဟာသောစရသံဃာစင်ပါပဲအဲ့သောစရသံဃာစင်တွေခေါင်းထိပ်ရောက်လာပြီးသောစရသံဃာစင်တွေအားရှိထက်တန်လာပြီးဆိုရင်အတ္တမဟသံဃာစင်လို့ခေါ်ရတဲ့မတေမဝေပဲနဲ့တိတဲ့အသိဉာဏ်ဟာအလိုလိုပင်တည်ရင်ဖြစ်ပေါ်လာတော့တယ်အရှိကံတရားတွေပေါ်မှာတိတိကျကျကွက်ကွက်ပြပြခြားခြားနာနာမတွေ့မွေပဲနဲ့ကိုသိလာရတဲ့အတိမတွေ့မွေပဲနဲ့ကိုသိလာရတဲ့အတိမျိုးကိုအတ္တမောဟသံပစင်လို့ခေါ်တယ်။ဘာသံပစင်လို့ခေါ်မလဲ။အတ္တမောဟသံပစင်လို့ခေါ်။အဲ့တော့ဂေါသရသံပစင်ခေါင်းထိပ်ရောက်လာပြီးဂေါသရသံပစင်အားရှိလာပြီးဆိုရင်အတ္တမောဟသံပစင်ဟာအလိုလိုဖြစ်လာပါလေ။ဒီဂေါသရသံပစင်နဲ့အတ္တမောဟသံပစင်ဟာတစ်ပါးနဲ့တစ်ပါးကျေစုပြုပြီးတော့နေကြပါလေ။သောတာသံဃာစဉ်ဖြစ်လာသည်နှင့်တပြိုင်နှင့်အာရှိလာသည်နှင့်တပြိုင်နှင့်အတ္တမောသံဃာစဉ်ဟာအလိုလိုဖြစ်လာတယ်။မတွေ့မွေပဲနဲ့ကိုပင်လည်းအရှိကံတရားဒီပေါ်မှာတိတိကျကျပိုင်ပိုင်ချာချာကွက်ကွက်ကွင်းကွင်းကိုသိလာသိလာတော့တယ်။ဘယ်လိုနေရာဒီမှာမတွေ့ဝေပဲနဲ့သိလာမှလဲဘယ်လိုနေရာဒီမှာမတွေ့ဝေတဲ့အတိတ်ဒီပေါ်လာမှလဲဖြစ်လာမှလဲဆိုတာခရီးကိုယ်တော်မြတ်သံဃာစဉ်မြတ်အမှတ်တရားဒီကိုဟောကြားခဲ့တယ်။ဘုနာသဗရံဘေကဝေဘေကုအဘိကံတေပဋိကံတေသမဇဏကာရီဟောတိဘေကဝေပရိဒ္ဓ၄ပါးကိုချက်သာရှင်မြည်အများတို့ဘုနာသဗရံရှုမှတ်ဖို့တမျိုးတော်ကဘေကုသန္တရာဘေကုတောက်လီရှိတယောဂီများဖြစ်တဲ့ပုဂ္ဂိုလ်သည်ဘေကုသန္တရာစကံထွေရလန်းကိုမြော်မှန်းကြညာယောဂီအများဖြစ်တဲ့ပုဂ္ဂိုလ်သည်အဘိက္ခန္တေရှိတော်သောသည်ရှိသောပဋိက္ခန္တေနောက်သို့ဆုံးသည်ရှိသောသမသနကာရီအသိဉာဏ်ဖြင့်ပြုသည်ဟောသည်လျက်ပြုသည်ဟောသည်ဖြစ်ပါပေတော့၏ဣတိဟိတောဣဒ္ဓဝသနာဤစကားကိုဘဂဝါဘုံတော်ကြပါသခင်သဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြည်သည်တတိပဒနာသုတ်တံပါဠိယံတတိပဒနာသုတ်ပါဠိတော်၌ဩသာကရုဏာရှိတာပညာဖြင့်ကောသမတိဩကြားတော်မူခဲ့ပါပေတတိသာဓုသာဓုသာဓုသန္တရာပိလံမီဤတွေကိုမျှတွေးကြောက်တတ်ယောဂီမြတ်ဖြစ်တဲ့ပုဂ္ဂိုလ်ဟာရှင်းတော့သွားတဲ့ကာမဖြစ်စေနောက်တော့ပြန်ပြီးတော့ဆုတ်တဲ့အခါမှာဖြစ်စေအသိဉာဏ်ဖြင့်ပြုပါမယ်သိလျက်နဲ့ပြုပါမယ်တဲ့အသိဉာဏ်မပါဘဲနဲ့မပြုရဘူးမသိဘဲနဲ့မပြုရဘူးလို့ဆိုလိုတယ်ရှင်းတော့သွားမှုစတဲ့ကိစ္စဟူသမျှကိုပြုလို့လို့ရှိရင်အသိဉာဏ်ဖြင့်သာပြုရမယ်အသိဉာဏ်နဲ့ကင်းပြီးတော့အသိဉာဏ်မပါဘဲနဲ့မပြုလို့ရဘူးလို့ဆိုလိုတဲ့အဓိပ္ပာယ်ရှိတော့တက်တဲ့အခါပဲဖြည်းဖြည်းနောက်တော့ပြန်ဆုတ်တဲ့အခါပဲဖြည်းဖြည်းကိုယ်မူရာတွေကိုသိအောင်သိအောင်
ပြီးပါသလားမပြီးရပါဘူးလားပြီးရပါတယ်အဲ့တော့အဘိက္ခန္တပဋိက္ခန္တရှေ့တို့တဲ့နောက်တို့ဆုပ်သည့်ကိုမူရာတို့သည်သုံးမျိုးသုံးစားရှိတယ်အဘိက္ခန္တပဋိက္ခန္တရှေ့တို့တဲ့နောက်တို့ဆုပ်သည့်ကိုမူရာတို့ဟာသုံးမျိုးတက်သွားလျက်နဲ့ရှေ့တို့တဲ့နောက်တို့ဆုပ်နှစ်ရက်လျက်နဲ့ရှေ့တို့တဲ့နောက်တို့ဆုပ်သုံးထိုင်လျက်နဲ့ရှေ့တို့တဲ့နောက်တို့ဆုပ်ဘယ်နှမျိုးပါလဲလဲသုံးမျိုးပါပဲသုံးမျိုးသွားလျက်နဲ့ရှေ့တို့တက်တာနောက်တို့ဆုပ်တာရလျက်နဲ့ရှိသူတက်တာနောက်သူဆုတ်တာထိုင်လျက်နဲ့ရှိသူတက်တာနောက်သူဆုတ်တာအဘိက္ခန္တပရိက္ခန္တ၃မျိုးရှိသူတက်နောက်သူဆုတ်ကိုမူရဘယ်နှမျိုးရှိမှာလဲ၃မျိုးရှိပါတယ်နံပါတ်၁သွားလျက်နဲ့ရှိသူတက်နောက်သူဆုတ်ယောဂီပုဂ္ဂိုလ်ဒီဈဉံရှိမှတ်တဲ့အခါကြွားတယ်လမ်းတယ်ကြားတယ်ရဲ့လို့ရှိမှတ်တယ်အဲ့လိုကြတဲ့တဏ္ဍရဲ့လို့ရှုမှတ်တဲ့ခါမှာရှိသူတက်ရွတ်တက်ရွတ်ရှုမှတ်နေတဲ့အခါဈဉံသွားရင်သွားရင်နဲ့ဈဉံဥဈဉံဆုံးတော့ရောက်ပြီဆိုလို့ရှိရင်နောက်တော့ပြန်ပြီးတော့ဆုတ်ရသလားမဆုတ်ရဘူးလားဆုတ်ရပါတယ်ကြွားတဲ့တဏ္ဍကြတဲ့ရဲ့လို့ရှိသူတက်ရွတ်တက်ရွတ်ရှုမှတ်လိုက်တဲ့အခါမှာဈဉံဥဈဉံဆုံးတော့ရောက်သွားလို့ရှိရင်နောက်တော့ပြန်ဆုတ်ပြန်ဆုတ်ပြီးတော့လက်ပြန်ရပါသည်အဲ့တော့နောက်တော့ပြန်ဆုတ်တဲ့အခါမှာလည်းပဲခန္ဓာကိုယ်အထက်ပိုင်းမှတည်ရင်တည်ရင်ရည်သွားရည်သွားလက်သွားလက်သွားတဲ့ကိုယ်မူရာမှစ၍အောက်ပိုင်းရည်သွားသောလက်သွားသောကိုယ်မူရာတွေကိုမိမိရဲ့သံပြားမှခြေပြားတိုင်အောင်ကိုယ်မူရာတို့ကအာယုံပြုပြီးတော့ယောဂီတော်စင်ဟာလဲ့တယ်လဲ့တယ်လဲ့တယ်လို့မှတ်ရသလားမမှတ်ရပါဘူးလားရှုရင်မှတ်ရင်ရှုမှတ်ရင်လည်းမိမိရဲ့ကောင်းဒီကိုယ်ဒီခြေောက်ဒီလက်ဒီပုံသဏ္ဍာန်ပညာတွေကိုတော့ခွာပြီးတော့တရေပြီးတရေတရေပြီးတရေရေးသွားတဲ့လဲသွားတဲ့အမှုရာလေးကိုသိအောင်သိအောင်စူးစူးဆိုင်ဆိုင်ရိုးရိုးတည်တည်ဖြင့်ရှုမှတ်သွားရတယ်ခန္ဓာကိုယ်ရဲ့ဥကောင်းကောင်းဥကောင်းဒီကိုယ်ဒီလက်ဒီခြေောက်ဒီပုံသဏ္ဍာန်ပညာတွေကိုတော့အတတ်နိုင်ဆုံးခွာပြီးတော့တရေချင်းတရေချင်းတရေပြီးတရေတရေပြီးတရေရေးသွားလဲသွား၍ရည်သွားလည်သွားတာလေးကိုသိအောင်ရိုးရိုးတည်တည်စူးစူးဆိုင်ဆိုင်နဲ့မှတ်သွားရအဲ့ဒီလိုရိုးရိုးတည်တည်စူးစူးဆိုင်ဆိုင်နဲ့ရှုမှတ်ဖြစ်သွားပြီဆိုလို့ရှိရင်ရွေ့နေတဲ့နေတဲ့ကိုမူရာကတခြားရွေ့တယ်ရွေ့တယ်လက်တယ်လက်တယ်လို့လိုက်ပြီးတော့ရှုသိနေတဲ့မှတ်သိစိတ်ကတခြားပဲလို့ယောဂီတော်စင်ကရှုရင်မှတ်ရင်ရှုမှတ်ရင်နဲ့သိသိသွားနိုင်သလားမသိသွားနိုင်ပါဘူးလားသိသွားနိုင်ပါလားရှုနေတဲ့အခါမှာကိုယ်တိုင်ကိုယ်ကျတွေ့တည်သွားတယ်တည်ခြင်းတည်ခြင်းရွေ့နေတည်ခြင်းတည်ခြင်းလက်နေတဲ့ကိုယ်မူရကတခြားပဲရွေ့တယ်ရွေ့တယ်လက်တယ်လက်တယ်လို့လိုက်ပြီးတော့မှတ်နေတဲ့မှတ်သိစိတ်ကတခြားပဲလို့ကိုယ်တိုင်တွေ့တည်သွားတယ်ရွေ့နေလက်နေတဲ့ကိုယ်မူရကြီးကမသိတတ်တဲ့အတွက်ကြောင့်ရုပ်တရားရွေ့နေတဲ့အပေါ်မှာလက်နေတဲ့အပေါ်မှာလိုက်ပြီးတော့ရှုမှတ်နေတဲ့ရှုသိစိတ်တွေကသိတတ်တဲ့အတွက်ကြောင့်နန္တရားပဲလို့ရှုရင်မှရင်ရှုမှရင်လည်းယုတ်တရားနဲ့တရားတွေကိုပိုင်းခြားပိုင်းခြားပြီးတော့လည်းပဲသိသွားရသလားမသိသွားရပါဘူးလားသွားလျက်နဲ့တရားတွေစပြီးတော့တွေ့သွားပြီစိုက်ရိုက်စိုက်ရိုက်ကြိုးစားပြီးတော့ရှုမှတ်သွားတဲ့ယောဂီဟာသမာဓိဉာဏ်နဲ့အာသီရင့်ကျက်လာတဲ့အခါကျတော့ဈဉာန်လန်းဆုံးတဲ့အခါကျတော့နောက်ဆုံးပြန်ပြီးတော့ဆုတ်ရတယ်နောက်ဆုံးပြန်လဲတော့မိအခါမှာဆိုလို့ရှိရင်တက်ကျင်တဲ့စိတ်ကလေးတွေရှိဥစွာပေါ်လာတတ်တလားမပေါ်လာတတ်ပါဘူးလားမိမိစဉ္ညာလျှောက်တဲ့တန်းကိုပြန်လဲလျှောက်တော့မယ်ပြန်ဆုတ်တော့မယ်ဆိုနောက်ပြန်ဆုတ်တော့မယ်ဆိုတက်ကျင်တဲ့စိတ်ကလေးရှိဥစွာထင်ရှားပေါ်လာအဲ့ဒီထင်ရှားပေါ်လာတဲ့တက်ကျင်တဲ့စိတ်ကလေးကိုလဲ့ကျင်တယ်လဲ့ကျင်တယ်လဲ့ကျင်တယ်လို့ရှိရသလားမရှိရပါဘူးလားလဲ့ကျင်တဲ့စိတ်ကလေးကိုရှိဥစွာရှိပြီးတော့မှပဲလဲ့နေတယ်ကိုမူရာကြီးကလဲ့တယ်လဲ့တယ်လဲ့တယ်လို့ဖြည်းဖြည်းလေးလဲ့ပြီးတော့ရှုမှတ်ရသလားမမှတ်ရပါဘူးလားရှုရင်မှတ်ရင်ရှုမှတ်ရင်လည်းယောဂီတော်စင်ကတဖြည်းဖြည်းနဲ့သဘောတွေပေါက်လာတယ်လဲ့ကျင်တဲ့အမူအရာကိုလည်းပဲရှုနေရတယ်လဲ့ကျင်တဲ့စိတ်ကလေးကိုလည်းပဲရှုနေရတယ်လဲ့ကျင်တဲ့စိတ်ကြောင့်လဲ့ရတယ်လဲ့ကျင်တဲ့စိတ်ကအကြောင်းတရားလဲ့ကျင်တဲ့စိတ်ကဘာတရားတဲ့လဲလဲ့နေတဲ့အမှုရာကြီးကအကျိုးတရားပဲလို့ရှုမှတ်ရင်းနဲ့ပိုင်းခြားပိုင်းခြားပြီးတော့အကြောင်းနဲ့အကျိုးကိုသိသွားသလားမသိသွားပါဘူးလားရှေးဥစွာမှတ်နေရင်းနဲ့ကိုမူရာယုတ်တရားအမှုရာဝမသိအောင်တိုင်းမှနေတာကအနန္တရာ
ယောဂာတွေကိုပိုင်းခြားပြီးတော့သိတဲ့နာမတွေပါပြိစေတဉာဏ်မတွေသင့်တက်ပြီးတော့အကြောင်းကျုပ်ကိုသိသိသိတဲ့ဒီစရာပြိကဉာဏ်တို့သင့်တက်ပြီးတော့တရားတွေတက်သွားသလားမတက်သွားပါဘူးလားဒါကြောင့်တက်ခြင်းနဲ့စိတ်ကိုလည်းပဲမှတ်ရသလားမမှတ်ရဘူးလားဆိုကြည့်မယ်လက်ခြင်းဓာကနာလက်နေဟံကယောသူမောငါမောလဲရာနန္နိယောနာယောနတ္တိအမည်ရှင်လဲရင်အလုလောလဲခြင်းဓာကနံလဲနေဟံကယောသူမောငါမောလေရာနန္နိယောနာယောနတ္တိအမည်ရှင်လေရင်အလုလောသူသောကြည်တိုင်းလေခြင်းတာကနံတဲ့နေဟံကယောသူမောငါမောလေရာနန္နိယောနာယောနတ္တိအမည်ရှင်လေရင်အလုလောလေခြင်းတာကနာလေနေဟံကယောသူမဟောမမဟောလေရာနာမေယောနာယောလက်သိအမြင်ရှင်လေရင်အလုလောဒါကြောင့်လက်ရင်လက်ရင်နဲ့အလုလောတရားမလုပ်ရဘူးလားတဲ့ကျင်တဲ့နန္တရားကိုလည်းမှတ်ရတယ်လက်နေတဲ့ကိုမူရာယုတ်တရားကိုလည်းပဲမှတ်ရသလားမမှတ်ရဘူးလားမှတ်နေတဲ့အခါကျတော့လက်နေတဲ့ခိုက်ဒီမှာငါလည်းမဟုတ်သူလည်းမဟုတ်ပုဂ္ဂိုလ်တ attva လည်းမဟုတ်အတ္တကောင်ဝိညာဉ်ကောင်ဇီဝကောင်လည်းမဟုတ်ပဲအမှန်ရှိညာနဲ့တွေ့သည့်နေတာကယုတ်နဲ့နာနာနဲ့ယုတ်ဗာတရားနဲ့ဗာတရားတွေ့သည့်နေလေယုတ်တရားနဲ့နန္တရားနန္တရားနဲ့ယုတ်တရားကိုယ်တိုင်ကိုယ်ပိုင်ညာနဲ့တွေ့သည့်နေတယ်ဘာဖြစ်လို့တွေ့တည်နေလဲဆိုတော့ဝိပဿနာအလုပ်ကိုလုပ်နေလို့ပါတဲ့။ဘာဖြစ်လို့တွေ့တည်နေပါလဲ။ဝိပဿနာအလုပ်ကိုလုပ်နေလို့။ဝိပဿနာအလုပ်ကိုမလုပ်ဘူးဆိုလို့ရှိရင်အမှန်ကိုမသိဘူး။အမှန်ကိုမသိဘူးဆိုလို့ရှိရင်အတ္တမောဟသံပစင်မဖြစ်သေးဘူး။အတ္တမောဟသံပစင်ဆိုတာမတွေ့မဝေပဲနဲ့အမှန်ကိုသိသိသွားတာကိုပင်အတ္တမောဟသံပစင်မတွေ့မဝေပဲနဲ့တေတေကြာကြာပိုင်ပိုင်ကြာကြာအမှန်ကိုသိသိသွားတာဟာဘာသာမစင်ပါတဲ့လေအဘိကမနာတိတုပါဏအတ္တမောချနံအတ္တမောချနံအတ္တမောဟသံပစိညာအဘိကမနာတိတုပါဏရှိတော်သောမူအစရှိသည့်တို့၌ကအတ္တမောချနံမတွေ့မဝေပဲနဲ့သိခြင်းသည်အတ္တမောဟသံပစိညာအတ္တမောဟသံပစိညိပါပေတတိသာဓုသာဓုသာဓုပါဗျာခြေတို့သွားတဲ့အခါပဲဖြစ်စေနောက်တော့ပြန်လှည့်ပြီးတော့ဆုတ်တဲ့အခါပဲဖြစ်စေမတွေ့မဝေပဲနဲ့အမှန်ကိုသိသိသွားတာဟာအတ္တမောဟသံပစိညိပါတွေ့တွေ့ဝေဝေနဲ့ရှင်းနေမယ်ဆိုရင်အမှန်ကိုမသိနိုင်သေးဘူး။ဒါကြောင့်မလို့ယောဂီတရစင်ကအမှန်ကိုသိအောင်တတိချပြီးတော့အမြဲတမ်းမပြတ်ကောသရသံပစင်တွေအားရှိလာအောင်မှတ်နေရသလားမမှတ်နေရပါဘူးလား။မှတ်နေရပါဗျာ။သွားလျက်နဲ့ရှိတုတဲ့နောက်သူဆုတ်ပုံပြီးတော့နံပါတ်2ရက်လျက်နဲ့ရှိတုတဲ့နောက်သူဆုတ်ပုံယောဂီတရစင်သည်ယူစရာတွေကောင်းပြီးတော့ကောက်စရာများကိုရှိတဲ့အခါမှာယူစရာကောက်စရာတွေရှိတဲ့အခါမိမိရဲ့ခန္ဓာကိုယ်ကိုရှေ့သို့ညွှတ်ချပြီးတော့ယူရပါတယ်။ကုန်းပြီးတော့ကောက်ရသလားမကောက်ရပါဘူးလား။ကောက်ရပါတယ်။ညွှတ်စရာလေးရှိတယ်။ကုန်းပြီးတော့ကောက်စရာလေးရှိတဲ့အခါမှာမိမိရဲ့ခန္ဓာကိုယ်ကိုရှေ့သို့ညွှတ်ချပြီးတော့ယူရတယ်။ကုန်းပြီးတော့ကောက်ရ။အဲ့ဒီအခါမှာဆိုလို့ရှိရင်ခန္ဓာကိုယ်တတိပိရှေ့သို့ညွှတ်ချတော့ညွတ်တယ်ညွတ်တယ်ညွတ်တယ်လို့ရှုမှတ်ရသလားမမှတ်ရပါဘူးလား။ခန္ဓာကိုယ်လေးဖြစ်တော်ညွတ်ကြတဲ့အခါကျတော့ညွတ်တယ်ညွတ်တယ်ညွတ်တယ်လို့ရှင်းမသွားရပါတယ်။အဲဒါညွတ်တယ်ညွတ်တယ်လို့ရှင်းမသွားတဲ့အခါမှာရှင်းနေတဲ့အခါမှာသလိုချင်းညွတ်နေတဲ့ကိုယ်မူရာကြီးကတချာညွတ်တယ်ညွတ်တယ်လို့ညွတ်တဲ့ပုံမှန်လိုက်ပြီးတော့ရှင်းသိနေတဲ့မသိစိတ်ကလေးကတချာပဲရဲ့လို့
ယောဂီတရာကျင်ဒီကွဲပြားစွာယုတ်တရားနဲ့နန္တရားကိုသိသိလာတယ်။အဘိဓောသိလာလဲဆိုတော့ရှုမှတ်နေလို့သိတာ။ဘာဖြစ်လို့သိသိလာတာပါလဲ။စူးစူးဆိုင်ဆိုင်ယိုယိုတည်တည်ဖြင့်ပစ္စုပန်တည်းအောင်ပရမတ်သိအောင်လိုက်ပြီးတော့မှတ်တဲ့ပုဂ္ဂိုလ်ဆိုရင်ယုတ်တရားနန္တရားတွေပန်းချပြီးတော့သိနိုင်တယ်လားမသိနိုင်ပါဘူးလား။ကိုယ်တိုင်ကိုယ်ကျသိသိလာတယ်။ခြေတို့ခန္ဓာကိုယ်ကြီးညွတ်ကြတော့ညွတ်တယ်ညွတ်တယ်ညွတ်တယ်လို့လိုက်မှတ်သွား။ညွတ်နေတဲ့ကိုယ်မူရာကြီးကယုတ်တရားပဲ။ဘာဖြစ်လို့လဲ။သူကဘာမှသိတတ်တာမဟုတ်ဘူး။ညွတ်နေတဲ့ကိုယ်မူရာကမသိတတ်တဲ့အတွက်ကြောင့်ယုတ်တရားလားနန္တရားလား။ကိုယ်မူရာကြီးကမသိတတ်တဲ့ကြောင့်ယုတ်တရား။ညွတ်တယ်ညွတ်တယ်လို့လိုက်ပြီးတော့ရှုသိနေတဲ့မှတ်သိစိတ်လေးကသိတတ်တဲ့အတွက်ကြောင့်ဘာတရားပါလဲ။ညွတ်တယ်ညွတ်တယ်လို့လိုက်ရှုနေတဲ့မှတ်သိစိတ်လေးကတော့သိတတ်တဲ့ကြောင့်နန္တရားပဲလို့ယောဂီတော်သင်ကရှုရင်မှရင်ရှုမှရင်ဖြင့်ယုတ်နံတွေကိုပိုင်းခြားပိုင်းခြားပြီးတော့သိသွားသလားမသိသွားပါလားယုတ်နံတွေကိုပိုင်းခြား၍ပိုင်းခြား၍သိလာတာဟာယုတ်တရားနံတရားတွေကွဲပြား၍တွေ့လာတာဟာတရားစတွေ့လာပါလေဘာစတွေ့လာမှာလဲတရားစတွေ့လာတာယုတ်နံတွေကိုပိုင်းခြား၍သိတဲ့နာမတွေကပရိစ္ဆေဒဉာဏ်တို့ရောက်လာသလားမရောက်လာပါဘူးလားအဲ့ဒီနာမတွေကပရိစ္ဆေဒဉာဏ်မှာတဆင့်တည်းပြီးတော့ရှုမှတ်သွားတဲ့အခါမှာသမာဓိတည်းအားဖြင့်ရွတ်ကျက်လာတဲ့အခါကျတော့အကြောင်းကျိုးတွေကိုလည်းပဲကိုယ်တိုင်ကိုယ်ကျသိသိလာရပါတယ်။ခန္ဓာကိုယ်ရှိသူညွတ်ကျတဲ့အခါကျတော့စိတ်ထဲကလည်းညွတ်ခြင်းတဲ့စိတ်လေးတွေရှိလို့ညွတ်ရတာ။အဲဒီတော့ညွတ်ခြင်းတဲ့စိတ်လေးကိုညွတ်ခြင်းတယ်ညွတ်ခြင်းတယ်ညွတ်ခြင်းတယ်လို့မှတ်ရသလားမမှတ်ရပါဘူးလား။ညွတ်ခြင်းတယ်ညွတ်ခြင်းတယ်ဆိုတဲ့စိတ်ကအကြောင်းတရား။ညွတ်တယ်ညွတ်တယ်လို့ကိုယ်မူရာကြီးကိုလည်းပဲတိုက်ပြီးတော့မှတ်ရသလားမမှတ်ရဘူးလား။ညွတ်တယ်ညွတ်တယ်လို့မှတ်တာကတော့အကျိုးတရားအကြောင်းကြောင့်အကျိုးတရားတွေဖြစ်လာတာပဲလို့ကိုယ်တိုင်ကိုယ်ကျရှင်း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 နဲ့လည်းပဲသိလာသလားမသိလာပါဘူးလားအဲ့တော့ယုတ်တရားနံတရားတွေကိုပိုင်းခြားရသိတဲ့နာမတွေကပြိစ္ဆေတဉာဏ်မှတဆင့်တည်းပြီးတော့အကြောင်းအကျိုးတွေကိုသိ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 ပြီးတော့သိသိသွားတယ်ပြိစ္ဆေပရိက္ခဉာဏ်တို့တဆင့်တက်လာသလားမတက်လာပါဘူးလားဒါဟာတရားတွေတိုးတက်လာတာတဲ့ယူစရာကိုယူပြီးတဲ့အခါကျတော့ဖြင့်ကောင်းကောက်စရာတွေကိုကောင်းပြီးတော့ကောက်ပြီးတဲ့အခါကျတော့ခန္ဓာကိုယ်ဟာပြန်၍ပြန်၍နောက်သို့ပြန်ဆုပ်ပြန်ဆုပ်လာရတော့တယ်။အဲ့နောက်သို့ပြန်ဆုပ်လာတဲ့အခါကျတော့အဲ့ဆုပ်တာလေးကိုပဲယောဂီကပြန်ထောင်တက်လာတော့မှတ်တယ်မှတ်တယ်မှတ်တယ်လို့မှတ်ရသလားမမှတ်ရဘူးလား။မှတ်တဲ့နေတဲ့နောက်ပြန်ဆုပ်တက်လာတဲ့ကိုယ်မူရာကတခြားမှတ်တဲ့ပုံမှန်တိုင်းပြီးတော့ရှုသိနေတဲ့ရှုသိစိတ်လေးကတခြားပဲလို့ယုတ်တရားနန္တရားတွေကိုပိုင်းခြားပိုင်းခြားပြီးတော့လည်းပဲပြန်မှတ်လာတဲ့အခါမှာသိလာတယ်။ရှေ့သို့တက်တာကိုလည်းယောဂီကမှတ်ဖြစ်သွားတယ်။ယက်လျက်နဲ့နောက်ပြန်ဆုတ်တာကိုလည်းယောဂီတရဇင်ကရှုဖြစ်သွားတယ်။သမာဓိဉာဏ်နဲ့အားဖြစ်လာတဲ့အခါကျတော့မှတ်ခြင်းနဲ့စိတ်ကလေးရှိတဲ့အတွက်ကြောင့်မှတ်ရတာပဲ။မှတ်ခြင်းနဲ့စိတ်ကလေးကနန္တရားကအကြောင်းတရားမှတ်တဲ့အမှုရာကြီးကယုတ်တရားယုတ်တရားကအကျိုးတရားပဲလို့သမာဓိတွေအားသိတာတော့အကြောင်းတွေအကျိုးကိုလည်းပဲသိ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 ပြီးတော့ဝိပဿနာဉာဏ်တွေတဆင့်တက်လာသလားမတက်လာပါဘူးလားဒါကြောင့်မို့လို့ပေါ်ခိုက်ပေါ်ခိုက်မှာတတိချပြီးတော့လိုက်ပြီးတော့မှတ်သွားရတယ်အဲလိုပေါ်ခိုက်ပေါ်ခိုက်မှာတတိချပြီးတော့ရှုမှတ်ရှုမှတ်ဖြစ်သွားလို့ရှိရင်ကောသရသံသင်တွေဖြစ်လာသလားမဖြစ်လာပါဘူးလားအဲဒီကောသရသံသင်တွေအားကောင်းလာတော့ခါကျတော့အမှန်ကိုသိလာတယ်ယုတ်နံတွေကိုလည်းပိုင်းခြားပြီးတော့သိလာတယ်။ယုတ်တရားနံတရားတွေကိုပိုင်းခြားပြီးသိချင်းသည်အမှန်ကိုသိတာပဲ။ယုတ်နံတွေကိုပိုင်းခြားပြီးသိချင်းသည်ဘာကိုသိတာပါလဲ။အမှန်ကိုသိမှအတ္တမောဟသံပစင်အမှန်ကိုသိမှဘာသံပစင်လဲ။ဓမ္မလေးတစ်စင်တက်ပြီးတော့ကျွတ်စားပြီးရှုမှတ်တော့အခါကျတော့ယုတ်တရားနံတရားတွေရဲ့အကြောင်းကျိုးတရားတွေကိုသိသိပြီးတော့သိသွားတယ်။သောကြောင့်ကျောတရားတွေမှလည်းတစင်းတက်ပြီးတော့ကျောစားရှိမှသွားမယ်ဆိုဝိရိယတတိသမာဓိတွေအားသိလာတဲ့အခါကျတော့ယုတ်တရားနဲ့တရားတွေမမြဲတဲ့သဘောဆင်းရဲတဲ့သဘောအစိုးမရတဲ့သဘောမတည်တဲ့သဘောတွေကိုသုံးသပ်သုံးသပ်ပြီးတော့လည်းပဲတစင်းတက်၍တရားတွေတက်၍သိသွားတယ်။အဲလိုအမှန်ကိုသိအောင်လည်းပဲကျောစားပြီးတော့မှတ်သွားရ။ပြီးတော့ထိုင်တရက်နဲ့ရှေ့သို့တက်နောက်သို့ဆုတ်ပုံဝိပဿနာယောဂီတိဝိပဿနာတတိပဒအမှန်တရားအမြတ်သာပြီးတော့မပြတ်ရှုပ်ွားနေတဲ့ယောဂီဟာထိုင်လျက်နဲ့ရှေ့သို့ညွတ်ကိုင်းတဲ့အခါတွေရှိတယ်။ထိုင်လျက်နဲ့ရှေ့သို့ညွတ်ကိုင်းပေါ်ရာကိစ္စတွေရှိလာတဲ့အခါမှာအထူးသဖြင့်ထိုင်ပြီးတော့ဘုရားရှိခိုးတဲ့အခါမှာဘုရားကိုအာယုံပြု၍ဘုရားကုံတော်အာယုံပြု၍မိမိခန္ဓာကိုယ်အဖြစ်ရှေ့ခိုးဥချလိုက်တဲ့အခါမှာညွတ်ချလိုက်တဲ့အခါမှာ
မိမိရဲ့ကိုယ်မူအရာကြီးကိုညွတ်တယ်ညွတ်တယ်ညွတ်တယ်လို့မှတ်သွားရတယ်မှတ်ရသလားမမှတ်ရပါဘူးလားသို့တော့မှတ်တဲ့အခါမှာတော့မိမိရဲ့ကောင်းဒီကိုယ်ဒီခြေောက်ဒီလက်ဒီပုံသဏ္ဍာန်ပြည့်ညက်ဒီကိုတော့ဖြင့်အတဏ္ဍန်ဆုံးခွာပြီးတော့အောက်ဘက်သို့တွေ့ပြီးတွေ့တွေ့ပြီးတွေ့ညွတ်ကြညွတ်ကြနေတဲ့သဘောလေးကိုသိအောင်ရွရွသေးသေးစူးစူးဆိုက်ဆိုက်ဖြင့်မှတ်သွားရသလားမမှတ်ရပါဘူးလားအဲ့တော့ရေရွတိတိစူးစရဲမှတ်သွားတဲ့ယောဂီဟာသမာဓိတွေအားပြည့်လာတဲ့အခါကျတော့သမာဓိဉာဏ်တွေအားရှိရင့်ကျက်လာတဲ့အခါကျတော့ညွတ်ကြနေတဲ့ကိုယ်မူယာကြီးကတခြားကိုယ်မူယာပေါ်မှာလိုက်ပြီးတော့ရှုသိနေတယ်ရှုသိစိတ်လေးကတခြားပဲလို့ရောက်နေနံကိုပိုင်းခြားပိုင်းခြား꽌ပြားစွာလဲပဲကိုယ်တိုင်ကိုယ်ကျတွေ့လာရတယ်တွေ့ရတတ်လားမတွေ့ရတတ်ပါဘူးလားတွေ့ရတာပါဒါကြောင့်မို့သမာဓိတွေအားပြည့်လာတဲ့အခါကျအဲ့လိုသင်္ချင်ချာချာပိုင်းပိုင်းခြားခြားအမှန်ကိုသိတာသမားလေးတစ်စင်တဲပြီးတော့ကြိုးစားပြီးတော့အမှတ်မလွတ်အောင်ဆက်မှတ်သွားလို့ရှိရင်တပြေးပြေးနဲ့ဝိရိယတတိသမာဓိတွေအားပြည့်လာတဲ့အခါကျတော့ဘုရားရှိခိုးတော့မယ်ဆိုလို့ရှိရင်ပူချခြင်းနဲ့စိတ်ကလေးတွေပေါ်လာတယ်ရှိဦးစွာပူချခြင်းနဲ့စိတ်ကလေးတွေရှိဦးစွာပေါ်လာတတ်သလားမပေါ်တတ်ပါဘူးလားပေါ်လာတတ်တယ်အဲ့ဒီပူချခြင်းနဲ့စိတ်ကိုလည်းညှုတ်ခြင်းတယ်ညှုတ်ခြင်းတယ်ညှုတ်ခြင်းတယ်လို့မှတ်ရသလားမမှတ်ရဘူးလားအခုတရွေ့ချင်းတရွေ့ချင်းညွတ်ကြတဲ့အခါကျတော့ညွတ်တယ်ညွတ်တယ်ရှိခိုးတယ်ရှိခိုးတယ်ဥချတယ်ဥချတယ်မှတ်သွားရအဲ့တော့ညွတ်ခြင်းနဲ့စိတ်ကအကြောင်းတရားပဲဥချတယ်ညွတ်တာကအကျိုးတရားပဲလို့ယောဂီသရောသင်ကရှုရင်မှရင်ရှုမှရင်နဲ့ကိုယ်ပင်လင်းသိလာရသလားမသိလာရပါဘူးလားညွတ်ခြင်းနဲ့စိတ်ရှိခိုးခြင်းနဲ့စိတ်တည်းရှိတဲ့အတွက်ကြောင့်ညွတ်ရတယ်ရှိခိုးရတယ်အဲ့တော့ညွတ်ခြင်းနဲ့စိတ်ကအကြောင်းတရားရှိခိုးခြင်းနဲ့စိတ်ကအကြောင်းတရားညွတ်ခြင်းနဲ့စိတ်ရှိခိုးခြင်းနဲ့စိတ်တွေကဘာတရားဘာတဲ့လဲညွတ်ချနေတယ်ရှိခိုးချနေတဲ့ကိုယ်မူယာကြီးကဘာတရားဘာတဲ့လဲအကျိုးတရားယောဂိတရစင်ဟောရှုရင်းမှရင်ရှုမှရင်နဲ့အကြောင်းနဲ့အကျိုးကိုသိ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 ပြီးတော့သိသွားရသလားမသိသွားရပါဘူးလားဒါကြောင့်မလို့ယောဂိတရစင်ကဘုရားရှိခိုးတော့မေးထိုင်ကျင်တော့မေးဆိုရင်ခံကျင်တဲ့အမှုရာကစားပြီးတော့တတိပြုပြီးတော့မှတ်ရသလားမမှတ်ရဘူးလားမှတ်ရပါလေခံကျင်တဲ့စိတ်ကလေးကအကြောင်းတရားထိုင်နေတဲ့အမှုရာကြီးကရုပ်တရားပဲလို့ကိုယ်တိုင်ကိုယ်ကြတွေ့သည်လားစူးစူးဆိုင်ဆိုင်ဖြင့်အမှတ်တရားတွေကိုမပြားရှုပွားနိုင်ပြီဆိုလို့ရှိရင်ထိုယောဂီတိကောင်းစွာအမှန်ကိုသိတာပဲလိမ့်မယ်အမှန်ကိုသိအောင်လည်းပဲတတိပြုပြီးတော့မလွတ်တမ်းမလွတ်တမ်းမှတ်ရသလားမမှတ်ရဘူးလားမှတ်ရပါလေသို့ကြည့်မဲ့ထိုင်ကျင်တာကနာထိုင်နေဟာကယောထိုင်ကျင်တာကနာထိုင်နေဟာကယောသုမဟောငါမဟောထိုင်ကနာနေယောထိုင်ကနာနေယောထိုင်တာနာနေယထိုင်တာနာနေယနာယောနဲ့တဲ့အမြင်ရှင်ထိုင်ရင်အလုလောဆိုကြည့်မယ်ထိုင်ခြင်းတာကနာထိုင်နေဟာကယသူမဟောနာမထိုင်တာနာနေယနာယောထိုင်ရင်ဘာလုပ်ရမလဲလဲဘလုပ်လုပ်ရမယ်ဘာလုပ်လုပ်မလဲဆိုရင်ဝိပဿနာလုပ်ကိုလုပ်ရမယ်ဘာလုပ်လုပ်ရမှာတဲ့တော့ဝိပဿနာလုပ်ကိုလုပ်တဲ့ပုဂ္ဂိုလ်ဆိုရင်ယုတ်တရားနံတရားတွေလည်းပိုင်းခြားပြီးတည်သွားနိုင်အကြောင်းကျိုးတရားတွေလည်းသိသိပြီးတည်သွားနိုင်တယ်လို့အမြဲတမ်းရဲ့သဘောတရားတွေလည်းကိုယ်တိုင်ကိုယ်ကြသုံးသပ်ပြီးတော့လည်းပဲတည်သွားနိုင်တယ်လားမတည်နိုင်ပါဘူးလားအကြောင်းယုတ်နံဒီကိုမမြဲစင်းရဲ့သဘောတရားသိအောင်လို့ပြင်လင်အမှန်ကိုမြင်အောင်ပြင်လင်အမြဲတမ်းတတိပြုပြီးတော့ရှေ့သို့သွားတဲ့အခိုက်မှလည်းမှနောက်သို့ဆုတ်တဲ့အခိုက်မှလည်းပဲအသိဒီပါအသိဉာဏ်ဒီဖြစ်အောင်သိလျက်နဲ့မှတ်ရသလားမမှတ်ရဘူးလားသိလျက်နဲ့ရှိပါမှာသိအောင်ကိုပင်ရှိပါမယ်အသိဉာဏ်ဖြစ်အောင်ပဲရှိအောင်အသိမပါဘဲနဲ့ကိုမမှတ်ရဘူးဒါကြောင့်မတွေ့မဝေးအမှန်ကိုသိအောင်တတိချက်ပြီးတော့ရှုမှတ်နိုင်ရင်ထိုအသိမျိုးကိုအတ္တမောဟတံပစင်ဘာတံပစင်ပါတယ်လေအတ္တမောဟတံပစင်ဆိုကြည့်မယ်မတွေ့မဝေးပင်အတိမြင်ခေါ်လျင်အတ္တမောဟတံပစင်
မတွေ့မဝေပင်အတိမြင်ခေါ်လျင်အတ္တမောဟသံပစင်မတွေ့မဝေပင်အတိမြင်ခေါ်လျင်အတ္တမောဟသံပစင်မတွေ့မဝေပင်အတိမြင်ခေါ်လျင်အတ္တအဲကြောင့်ရှိသူသွားတဲ့အခိုက်မှာပဲဖြစ်စေနောက်သူဆုတ်တဲ့အခိုက်မှာပဲဖြစ်စေအမတ်တရားတွေကိုမပြတ်ရှုပ်ွားတဲ့ယောဂီဟာအသိဉာဏ်လေးနဲ့သိအောင်သိအောင်မှတ်သိစိတ်ဖြင့်လိုက်ပြီးတော့မှတ်သွားဖို့လိုအပ်တယ်တဲ့လိုသလားမလိုပါဘူးလားအသိဉာဏ်မပါဘဲနဲ့ရှုပ်သွားရင်တော့ဖြင့်တန်ပစင်မဖြစ်ဘူးအသိဉာဏ်မပါဘဲနဲ့ရှုပ်သွားရင်တန်ပစင်ဖြစ်မှာလားမဖြစ်ပါဘူးလားတံပစင်ဖြစ်အောင်ဘယ်လိုရှိရမလဲအသိဉာဏ်ပါအောင်ရှိရမယ်တံပစင်ဖြစ်အောင်ဘယ်လိုရှိရမလဲအသိဉာဏ်ပါအောင်ရှိမှအမှန်ကိုသိသိသွားအောင်ရှုဖြစ်သွားတဲ့ပုဂ္ဂိုလ်ဟာမတွေ့မဝဲပဲနဲ့သိသွားပြီဆိုရင်တော့ဖြင့်အမှန်ကိုသိသွားတယ်ခေါ်တယ်အမှန်ကိုသိမှအတ္တမောဟတံပစင်ဒီအဖြစ်ကရောက်လာမှာအတ္တမောဟတံပစင်ဒီအာကောင်းမှုအမှန်ဖြစ်ဖို့ကသောသရတံပစင်ဖြစ်အောင်ကြိုးစားရမယ်။ဘာတံပစင်ဖြစ်အောင်ကြိုးစားရမလဲ။သောသရတံပစင်ဆိုတော့ပေါ်တိုင်းပေါ်တိုင်းအရှိကံဒီကိုမလွတ်အောင်မလွတ်အောင်မှတ်ရသလားမမှတ်ရဘူးလား။မှန်ပါရဲ့။အဘိကံဒီဖြစ်တော်သောတဲ့အခိုင်မှလည်းအမှန်မလွတ်အောင်ရှုမှ။ပဋိကံဒီနောက်တော့ပြန်ဆုတ်တဲ့အခိုင်မှလည်းပဲအမှန်မလွတ်အောင်ရှုမှနိုင်ပြီဆိုရင်အတိညာဖြစ်ပါပေမည်။အတိညာဖြစ်ရင်တံပစင်အတိညာဖြစ်ရင်ဘာတော့သောမေရှိတုသွားခိုင်နောက်ဆုံးခိုင်မှာသိညာပါရှုတာတံပစင်ရှိတုသွားခိုင်နောက်ဆုံးခိုင်မှာသိညာပါရှုတာတံပစင်ရှိသူသွားတဲ့အခိုက်မှာပင်ဖြစ်စေနောက်သူပြန်ဆုတ်တဲ့အခိုက်မှာပင်ဖြစ်စေအတိညာပေါင်းရှုမှတ်သွားရင်တံပစင်ဖြစ်သွားသလားမဖြစ်သွားပါဘူးလားဒါကြောင့်တံပစင်အမှတ်တရားတွေကိုမပြတ်ရှုပွားပြီးတော့ကြိုးစား၍မှတ်သွားဖြစ်ရင်ထိုယောဂီဟာရှေ့အမှတ်နဲ့နောက်အမှတ်ရှေ့သမားဒီနဲ့နောက်သမားဒီရှေ့ညာနဲ့နောက်ညာတစ်ဆက်တည်းဆက်နေတဲ့အတွက်ကြောင့်ယောဂီအသက်မထွဲတဲ့တံပစင်အမှတ်တွေလွတ်နေရယ်ဆိုရင်အမှတ်တွေမပါဘူးတံပစင်အမှတ်တွေမပါရင်ယောဂီဟာယောဂီလို့ဆိုတော့ညာလည်းပဲယောဂီအသက်ထွက်တယ်ယောဂီအသက်မရှိဘူးလို့ခေါ်ရသလားမခေါ်ရပါဘူးလားတံပစင်အမှတ်ပါမှယောဂီအသက်ရှိတံပစင်အမှတ်မပါယောဂီအသက်ဘာဖြစ်တော့ရှိပါရဲ့ဒါကြောင့်ယောဂီအသက်ပြည့်စုံအောင်အသက်ဆက်ရှင်တယ်ဆိုတံပစင်အမှတ်တွေမှတ်ပြီးတော့ဆက်ထားရမယ်ဘယ်အမှတ်တွေမှတ်ပြီးဆက်ထားရမတော့ဒါကြောင့်တန်တဆင်အမှတ်တရားတွေကိုမပြကြိုးစားပြီးတော့ရှုမှတ်ပွားများအားထုတ်နိုင်ကြပါစေ။ထို့ကဲ့သို့အားထုတ်ဖြစ်ပြီးသလိုရှိရင်တရားမတွေ့သေးတဲ့ပုဂ္ဂိုလ်တွေကတရားအမြင်တွေ့။တရားမတတ်သေးတဲ့ယောဂီတွေကလည်းပဲတရားတွေအမြင်တတ်၍တရားတို့တရားများရကြတဲ့ပုဂ္ဂိုလ်တွေအဖို့ကဆိုရင်လည်းပဲတရားတို့တရားများကိုအမြင်ဆုံးရရှိ၍တွေ့တည်သွားကြပေလိမ့်မယ်တဲ့။ဒီကဲ့သို့ယနေ့ယခုခါ၌ဣန္ဒြေညီမြမှာမဲ့ဖို့ရသောဒီတရားဒေသနာတော်ဟောနာကျင့်ရောက်ခဲ့ရတဲ့ဖြင့်တို့တရားဒေသနာတော်အတိုင်းလိုင်းနာကျင့်တော်ပွားများအထောက်နိုင်ကြပြီတကားလားမိမိတို့တည်းတွေအလောရှိအတောင်းတာနဲ့တရားမြတ်တို့အပ္ပစင်အတော်မတရားဘုရားနိဗ္ဗာန်တရားတော်မြတ်ကိုလွယ်ကူသောအကျင့်ဖြင့်လင်းမြတ်စွာဆံရောက်၍နိဗ္ဗာန်တရားပင်အတိအတိကိုစီကိုငါမြတ်မောပြုနိုင်ကြပါစေကုန်တည်း